Sony 32BH 320နော်သူ့ model နံပါတ်ကနော်သူက error code ကဘာလဲဆိုတော့ error code ကသူက Starman mini 2ချက်ခတ်တယ် mini 2ချက်ခတ်တဲ့ error ပေါ့နော်အဲ့ error လေးကိုကျွန်တော်နဲ့အတူလိုက်ပြီးတော့လေ့လာကြည့်ကြမယ်နော်ဘယ်အပိုင်းကဖြစ်တာလဲဆိုတော့ကဲပြုပြင်ရမယ့်အပိုင်းကနောက်မှာနော်အရင်ဆုံးဒီမှာအခြေအနေကတော့မြင်တဲ့အတိုင်းပဲနော်ဒီမှာအခြေအနေကတော့အဲ့လိုပါနော်အခြေအနေကတော့မြင်တဲ့အတိုင်းပါပဲဗျာအဲ့ဒါတန်ရှင်းရင်လုံးရမယ်နော်ကျွန်တော်အဲ့ဒါမီးလေးတစ်ချက်ပြမယ်နော်ကျွန်တော်ကဒီတို့ Sony တို့နော် Sony ဒီလို series မှာကြတော့နော် Sony Bravia series တွေမှာကြတော့ကျွန်တော်တို့ဒီ error code နဲ့လိုက်ပြီးဆိုကျွန်တော်နှစ်ချက်ဆိုဘာ error လဲဆိုတော့ကျွန်တော်လိုက်ပြီးတော့လေ့လာကြည့်မယ်နော်ဒီနေ့နှစ်ချက်ပြတ်နှစ်ချက်ခတ်တာနောက်ဒီမှာ Sony ဟိုနေ့ရိုက်လိုက်တာဗျာကျွန်တော် TV ထောင်လာဇော်တို့ထောင်လာလို့နော်ဒီမှာမီနီလေးမီနီဘယ်နှချက်ခတ်လဲနှစ်ချက်နော်တစ်ချက်နှစ်ချက်နော်1 2နော်နှစ်ချက်ခတ်ပြီးတစ်ချက်နာနော်ဒါဆိုရင်ကျွန်တော်တို့ဒီ Sony မှာ Sony ဒီ series တွေမှာကျတော့ကျွန်တော်မီနီနှစ်ချက်ခတ်တယ်ဆိုလို့မာသားဘုတ်နော်မာသားဘုတ်ဘက်ကပြတ်တာများတယ်နော်မာသားဘုတ်ဆိုတာဒီဘုတ်ကြီးပေါ့ဗျာနော်ဒီဘုတ်ပိုင်းပြတ်တာများတယ်နော်ဒါ power supply နဲ့ဒါ power supply ကနော် PSU လို့ခေါ်တယ်အတူပေါ့နော်ဒါ power supply ကဒီကောင်ကဘက်လိုက်နော်ဘက်လိုက်ပိုင်းမောင်းနဲ့ဘက်လိုက်ချုပ်ကနော်ဒီကောင်ဒီထဲမှာဒီအတန်အဖုံးထဲမှာဘက်လိုက်ချုပ်ကရှိမယ်ဒါ power supply ကရှိမယ်နော်ဒီမှာဒါက mother board နော်ဒီမှာ CPU ရှိမယ်ဟုတ်ပြီအဲ့ဒါကိုကျွန်တော်နော်လက်ရှိလောက်တာကတော့ကျွန်တော်ကြော်လိုက်မယ်လက်ရှိလောက်ပြီးတော့မှပြန်လာခဲ့မယ်ပြီးရင်တော့ကျွန်တော်ဒီ TV အကြောင်းတင်လို့ရင်ဒီ power supply အလုပ်လုပ်ပုံအကြောင်းနေ့လည်းကျွန်တော်တင်ပေးဦးမယ်နော် power supply အလုပ်လုပ်ပုံအလွတ်နှိုးတဲ့ပုံစံတွေပါရင်နော်တင်ပေးမယ်နော်မိတ်ဆွေများအားလုံးနော်ကျွန်တော်ဒီနေ့တင်ပြမျှဝေပေးမယ်ပညာဒါနအစီအစဉ်လေးရာကျွန်တော်တို့ဒီ Sony ပေါ့နော် 32BH 320 model နော် model နံပါတ် 32BH 320နော်အဲ့ TV ရဲ့ကျွန်တော်တို့တိဆောက်ပုံအကြောင်းနော် power supply အကြောင်းနော်အဓိကကတော့ power supply ပေါ့ဗျာ power supply ဆိုတာကဒီ power supply လုပ်ပုံပေါ့နော်အဓိကကျွန်တော်သိစေချင်တာပေါ့နော်ဝင်စားညီငယ်များအတွက်ကိုအထူးရည်ရွယ်ပါတယ်နော် electronic နဲ့ဝါသနာရှင်လေးလာနေသူတွေအနေနဲ့လည်းဘုဒ္ဓအနေနဲ့ကျွန်တော်တို့ကြည့်လို့ရတယ်ပေါ့နော်အဲ့လိုဖြစ်အောင်လို့ကျွန်တော်တင်ဆက်ပေးပါမယ်နော်ကျွန်တော်ဒီဗီဒီယိုရဲ့အရှိမပြလာတဲ့เนาะအရှိဆုံးမှာပြလာတဲ့တစ်ချက်ပေါ့နော်ဒီ TV ရဲ့တစ်ချက်ကကျွန်တော်တို့ standby mini နှစ်ချက်ခတ်တယ်เนาะ mini နှစ်ချက်ခတ်တဲ့ error mini နှစ်ချက်ခတ်တဲ့ error ကများသောအားဖြင့်ဒီ main board ကဖြစ်တာများတယ်เนาะ main board ကဖြစ်တာများတယ် main board ကဖြစ်တာများတယ်ဆိုတော့เนาะဒီ TV ရဲ့တိဆောက်ပုံကဒါ power supply เนาะဒီကောင်က power supply ဖြစ်မယ်ဒီကောင်က motherboard က MB ပေါ့เนาะ main board เนาะဒါ power supply ပြီးရင်ဒီကောင်က backlight inverter ချုပ်ကပ်เนาะ backlight inverter ချုပ်ကပ်အဲ့တော့ဒီကောင် LCD ပေါ့เนาะ LCD ချုပ်ကပ်เนาะ LCD ချုပ်ကပ် LED မဟုတ်ပါဘူးเนาะဒါဆိုလို့ရှိရင်ကျွန်တော်တို့အဓိကအရေးကြီးတာ power supply เนาะ power supply ဆိုတော့ဘာဖြစ်လို့အရေးကြီးဆုံးလဲဆိုတော့အပြတ်များတာလဲ power supply ကအရေးကြီးဆုံးပဲเนาะ power supply ကအရေးကြီးဆုံးပဲเนาะ power supply ကနေပြီးတော့ဘာဖြစ်လို့လဲဆိုတော့ဒီ main board เนาะ motherboard လုံနိုင်ဖို့အတွက်သူက voltage တွေဖြန့်ဝေပေးရတယ်လို့เนาะကျွန်တော်တို့ဒီ backlight ပိုင်းလင်းဖို့အတွက်လည်းသူက voltage တွေကိုဖြန့်ဝေပေးရတယ်เนาะဒါကြောင့်မလို့ကျွန်တော်တို့
power supply ကအရေးကြီးပါတယ်နော်ဒီ power supply တွေမှာကျွန်တော်တို့အကြမ်းများပဲဘယ်လိုလုပ်လဲဆိုရင်ကျွန်တော် block diagram လေးဆွဲပေးတာရယ်နော် LED LCD နော် LED LCD နဲ့ပတ်သက်ပြီးတော့ power supply တွေမှာကျွန်တော်တို့ဘယ်လိုလုပ်လဲဆိုရင်ကျွန်တော်တို့ဒီမှာနော်ဒီ main board ကနေသွားတာဒီမှာ panel တီကွင်းရှိမယ်လေနော်ဒီမှာနော်ဒီ cable ကြိုးကနေပြီးတော့ဒီမှာ panel နော် TV မှန်ပြင်ပိုင်းကိုသွားပါနော်အဲ့လိုချိတ်ဆက်ပြီးလုံးဆောင်ပါတယ်နော် power supply မှာကကျွန်တော်တို့အဲ့ circuit တွေပါမယ်နော်ဒါ backlight inverter ကိုသွားမယ် circuit နော်ပြီးတော့ဒီဟာကကျွန်တော်တို့ main board နော်ရုပ်သံစနစ်တွေထုတ်ပေးမယ် main board နော် main board ကိုသွားမယ်ဒါ circuit နော်ဒါ main board ကနေပြန်ထွက်လာမယ်ဒါ speaker ကိုသွားမယ် audio ဘိုင်းအတွက် circuit နော်ဒါကျွန်တော်တို့ဒါလေးကကျွန်တော် key clock TV ရဲ့ key clock on ပေါ့နော် TV ရဲ့ key clock on ဒီဘေးမှာပါတယ်နော် key clock on TV ရဲ့ key clock on ကိုသွားမယ် circuit နော်ဒီကောင်ကျတော့ကျွန်တော်တို့ခုနက star by မီပြတဲ့အပိုင်းပေါ့နော် star by မီနီနော် star by မီနီမီစိမ့်နော် power on မီစိမ့်မယ်ဒီကောင်တွေကနော်ပုံမှန်ဒီကောင်းနေတဲ့ TV ဆိုလို့ရှိရင် power clock နှိပ်လိုက်တာနဲ့ remove ရတော့၎င်းကျွန်တော်တို့ power key clock ရတော့၎င်း power on clock နော် power ဖွင့်လိုက်တာနဲ့ TV တစ်လုံး power ဖွင့်လိုက်တာနဲ့ကျွန်တော်တို့ဒီကောင်က remove iron socket ကိုသွားမယ် socket ပေါ့နော် main board ကနေပြီးတော့ဒီ socket တွေပြန်ထွက်ပါတယ်ဒါမှန်မှန်ကိုသွားမယ် socket ပါနော်ဒီမှာကသူကဒီ Sony model တွေမှာကနော် Sony model တွေမှာကဒီ TV model တွေမှာကကျွန်တော်တို့ power factor correction ဆိုတဲ့အပိုင်းနော် PFC အပိုင်းကိုကျွန်တော်ဒီ power supply တွေမှာပါတယ်နော်ရိုး power supply တစ်ခုတည်းမဟုတ်ဘူးသူက PFC power correction အပိုင်းမှာပါတယ်နော်ဒါနဲ့တခြား TV တချို့ TV model တော်တော်များများလို့သူက PFC စနစ်မပါဘဲနဲ့တိစောက်ထားတာမဟုတ်ဘူး PFC power factor correction အပိုင်းကိုပါပါတယ်နော်အဲ့ဒါလေးတစ်ချက်ကျွန်တော်တို့သတိထားရပါမယ်မှတ်ထားရပါမယ်ကျွန်တော်တို့ power factor correction ပါတယ်ဆိုတာကကျွန်တော်တို့ PFC မောင်းတဲ့ circuit ပါရမယ်ဒါ circuit balance ကိုကြည့်ပြီးသိနိုင်တာပေါ့နော် PFC ပါရမယ် PFC circuit ပိုင်းပါရမယ်ကျွန်တော်တို့ပြီးတော့ main filter capacitor ကြီးမှာလည်းကျွန်တော်တို့တိုင်းကျင်သိနိုင်ပါတယ်နော်တိုင်းကျင်သိနိုင်ပါတယ်ဘာလို့တိုင်းကျင်သိနိုင်ပါလဲဆိုတော့ကျွန်တော်တို့ TV power မ on ထားတဲ့အချိန်မှာကျွန်တော်တို့ TV power မဖွင့်ထားတဲ့အချိန်မှာ PFC circuit state နော် circuit အပိုင်းမနိုးနေတဲ့အချိန်မှာကျွန်တော်တို့ဒီမှာကျွန်တော်တို့300ဗို့ဝန်းကျင်ပဲရှိပါမယ်နော်200ကျော်300ဗို့ဝန်းကျင်ပဲရှိပါမယ်တဲ့ဒီ main filter capacitor ကြီးမှာတကယ်လို့ကျွန်တော်ခုနပြောတယ်နော် PFC power factor correction အပိုင်းနော် circuit နိုးပြီဆိုလို့ရှိရင်တော့နော်ကျွန်တော်ဒီ main filter capacitor ကြီးရဲ့မှာတိုင်းရတဲ့ဘိုးအားကကျွန်တော်တို့390ပေါ့နော်400ဗို့ဝန်းကျင်မှာရောက်သွားပါတယ်နော်ဒါဆိုလို့ရှိရင် power factor correction 390ဗို့ဝန်းကျင်400ဗို့ဝန်းကျင်ရောက်နေပြီဆိုလို့ရှိရင်ဒါဆိုလို့ရှိရင်ကျွန်တော်တို့ power factor correction နိုးပါပြီနော်ဒါမှမဟုတ်ရင်တော့ဒီကိုမရောက်ဘူးဆိုလို့ရှိရင်တော့နော် TV power clock on ရသားနဲ့ဖွင့်လိုက်ရသားနဲ့နော် TV ကိုဖွင့်လိုက်ရသားနဲ့ကျွန်တော်တို့Star by mini လေးတွေခက်ပြနေမယ်နော် Star by mini လေးခက်ပြနေမယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ TV ကမနိုးလာဘူးဒါဆိုလို့ရှိရင်ကျွန်တော်တို့ mini ကနေမီးစိမ့်မတက်ဘူးပေါ့ဗျာ TV power မ on လို့ရှိရင်နော်မနိုးနိုင်လို့ရှိရင်ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ power factor correction ဘိုင်းကိုနော်ဒီ main filter ကြီးမှာပို့ထောက်တိုင်းလိုက်လို့ရှိရင် power factor correction ဘိုင်းနိုးလားမနိုးလား PFC ဘိုင်းနိုးလားမနိုးလားသိနိုင်ပါတယ်ခုနကကျွန်တော်ပြောတဲ့တိုင်းရပို့အားကိုခွဲခြားပြီးတော့နော်390 400ဗို့ဝန်းကျင်ရှိတယ်ဆိုရင်နိုးမယ်390 400ဗို့ဝန်းကျင်မရှိဘူးဆိုရင်မနိုးပါဘူးနော် power factor correction ပါနော်အဲ့တော့ကျွန်တော်တို့ဒါဒီ TV မှာ PFC အပိုင်းပါတယ်ဆိုတော့ကျွန်တော်အကြမ်းမြင်အဖြစ်အခြေခံအဖြစ်ကျွန်တော်ရှင်းပြပေးရပါတော့ဘုဒ္ဓအနေနဲ့မှတ်ထားဖို့ရယ်နောက်ကျွန်တော်တို့လက်တွေ့ဆက်ပြင်နေတဲ့အနေထားเนาะအခုမှလုပ်ငန်းခွင်စဝင်လာတာညီငယ်တွေသိစေဖို့လည်းကျွန်တော်ပြောပြတာပါเนาะဒါဆိုလို့ရှိရင်ကျွန်တော်တို့ဟုတ်ပြီ power factor correction အပိုင်းပါတယ်မပါဘူးဆိုတာကကျွန်တော်တို့အဲ့လိုတိုင်းရပို့ပါပေါ့เนาะဒီ main filter capacity ကြီးမှာနိုးလာမဲ့ပို့အောင်လည်းကြည့်ပြီးရဆိုလဲသိနိုင်တယ်เนาะနိုးနေတဲ့ပို့အောင်ကြည့်ပြီးတော့လည်းသိနိုင်တယ်ပြီးတော့ကျွန်တော်တို့တုံးထားတဲ့ IC ပေါ့เนาะ power factor correction ဘိုင်း PFC ဘိုင်းအတွက်သူက IC တစ်လုံးနဲ့တက်တက်မောင်းပါမယ်เนาะ
ကဲနော်ဒီတော့ကျွန်တော်တို့ power supply တွေကိုကျွန်တော်တို့စစ်ကမယ်အရင်ဆုံးစစ်ကမယ်နော်ကျွန်တော် TV တစ်လုံးပြပြီဆိုရင် power supply အကြမ်းမြင့်အပြင်အပြင်မှပြစ်ချက်ခံမှန်းပြီးလို့ရှိရင် power supply ပုံမှန်အတိုင်းလုံးမလုပ်ပေါ့နော်ကျွန်တော်တစ်ချက် power supply ကနေစပြီးစစ်မှာပဲကျွန်တော်တို့ TV တစ်လုံးရဲ့ဘယ်ဘိုင်းကပြတ်တယ်ဆိုတော့ကျွန်တော်အပိုင်းခွဲထုတ်လို့ရမှာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့နော်ဒီမှာသူ့ရဲ့ဘလောက်တိဆောက်ပုံကိုကျွန်တော်ကြည့်မယ်ဆိုလို့ရှိရင်နော်ဒီမှာတစ်ချက်ကြည့်မယ်နော်နည်းနည်းလေးချဲ့လိုက်နော်ဒါ PSU ပေါ့နော်ပုံမှန်တွေ့နေတာဒီ PSU နော် PSU circuit ကြီး PSU circuit ကြီးမှာကျွန်တော်တို့နော်ဒီမှာဘလောက်တိုင်အနေနဲ့ကျွန်တော်ပုံချမ်းဆွဲလိုက်မယ်ဆိုရင်ကျွန်တော်ဒီလိုဖြစ်မယ်နော်ဒါ PSU circuit ဒါက backlight inverter နော် backlight ကိုသွားမှာနော် PSU ကဒီ circuit ကနေလဲသူကဒီ main board ကိုသွားတယ်နော်ဒီ circuit ကနေလဲ PSU က circuit ကနေလဲသူကဒီ backlight inverter ကိုသွားတယ်အဲ့မှာ circuit မှာကျွန်တော်တို့ဒီကျိုးပင်လေးတွေအရေးတွက်ပါနော်ဒီကျိုးပင်လေးတွေအရေးတွက်နော်ဒါဆိုကျိုးပင်လေးအရေးတွက်ကိုကျွန်တော်ဒီမှာရေးပြတာနော်ဘယ်ငုတ်ဆိုဒီပုံးမှာလည်းရေးထားတယ်နော်ဒီပုံးပေါ်မှာ circuit အခြေတွေမှာလည်းသူကစာလေးတွေရေးပြတာတယ်နော် margin လေးတွေပါတယ်အဲ့တော့ကျွန်တော်တို့ကဘာကိုကြည့်မလဲဆိုတော့ကျွန်တော်ကအရင်ဆုံးပင်ရောက်တော်ဖတ်ကြည့်လိုက်တာပေါ့နော်ပင်ရောက်တော်ဖတ်ကြည့်လိုက်မယ်နော် main board ကိုအဓိကဘယ်ကိုသွားလဲ main board ကိုသွားတဲ့ကျိုး circuit ရဲ့ကျွန်တော်တို့ပင်ရောက်data တွေကြည့်လိုက်မယ်data တွေကြည့်လိုက်မယ်ဒီ black inverter ကိုသွားတဲ့ပင်ရောက် data တွေကျွန်တော်တို့ကြည့်လိုက်မယ်နော်ကြည့်လိုက်မယ်ဆိုတော့ကျွန်တော်တို့ဒီမှာဒီ main board ကိုသွားတဲ့ black inverter ကြတော့ main board ကိုသွားတဲ့main board ကိုသွားတဲ့ကျွန်တော်တို့ circuit ကြတော့နော်ကျွန်တော်ဒီမှာငုတ်15ငုတ်ရှိနော်ငုတ်15ငုတ်ရှိမယ်15ငုတ်မှာနံပါတ်1ဒီ standby နော်နံပါတ်2ဒီ AC off detect နံပါတ်3ဒီ power on နံပါတ်4က audio တွဲဖို့နော်နံပါတ်5က audio ground နော်နံပါတ်6ခွန်က ground နော်နံပါတ်8ကိုကတွဲဖို့နော်တွဲဖို့ line နော် MB ကိုသွားမယ်တွဲဖို့ line နော် MB ကိုသွားမှာယူရနော်ဒီကောင်တွေက MB ကိုသွားမယ် MB ကပြန်လာမယ်နော် MB ကိုသွားမယ်ဒီမှာလေနော် main board ကိုသွားမယ် MB ကိုသွားမယ် MB ရတဲ့ခါပြန်လာမယ်သူကဒီလိုချိတ်ဆက်ပြီးအလုပ်လုပ်ဆောင်တာနော်အဲ့လိုအသွားပြန်ချိတ်ဆက်ပြီးအလုပ်လုပ်ဆောင်တာPSU ကလည်းဒီလိုနော်သူကအသွားပြန်သူကချိတ်ဆက်လုပ်ဆောင်တာ PSU နဲ့ PSU ကဒါပြောမှဆိုပေါင်းကူးပြီးတော့ပါဗျာဟို main board ရယ်နော် main board ရယ် panel တီကွန်းရယ်နော်မှန်ပြင် TV ရဒါ TV ရမှန်ပြင်အလုပ်လုပ်ဖို့အတွက်ရယ်နော်ကျွန်တော်တို့ black inverter အလုပ်လုပ်ဖို့အတွက်ကို PSU တစ်ခုလေးကသူကတောင်းဝင်ယူရဆိုသူကဘိုးအားတွေသူကပေးပို့ရတာနော်ဒီကြံတဲ့အပိုင်း3ပိုင်းနော်အပိုင်း3ပိုင်းအလုပ်လုပ်နိုင်ဖို့ MB အလုပ်လုပ်နိုင်ဖို့နော်ကျွန်တော်တို့ black inverter circuit ပိုင်းအလုပ်လုပ်နိုင်ဖို့နော် panel တီကွန်းပိုင်းမှန်ပြင်အလုပ်လုပ်နိုင်ဖို့နော်အဲ့လိုအလုပ်လုပ်နိုင်ဖို့အတွက်သူကနော်အဲ့တော့ကျွန်တော်တို့ကနော်အဲ့မှာသူကဘိုးတယ်နော်30ဆိုလို့ရှိရင်သူက black error နော် black error ပဲ17ကကျွန်တော် black on signal နော်12က dimmer နော်13ကACD standby နော်14ကကျွန်တော်တို့တွဲဖို့နော်15ကမှတီကွန် on အဲ့မှာသူတို့ကဒီ circuit တွေမှာကျတော့ဒီ Sony ဒီ power supply မှာကျတော့ဒီမှာကျတော့ဘာထူးခြားလဲဆိုတော့နော်ကျွန်တော်တို့ဘာထူးခြားလဲဆိုတော့သူက panel တီကွန်းလည်းသူကကျွန်တော်တို့ဟို China MB တွေလို့နော် China MB တွေလို့သူကဟို panel တီကွန်းဘို့ကိုလည်း panel လုံးဖို့အတွက်တီကွန်းဘို့ကိုလည်းသူကဒါလိုက်ပေးပို့တာမဟုတ်ဘူးနော် MB ကနေပြီးတော့တဆင့်ဒါလိုက်ပေးပို့တာမဟုတ်ဘူးသူကဒီဟိုနဲ့ power supply ကနေပဲပေးပို့တာနော် power supply ကနေပဲထုတ်ပေးတာတီကွန်းဘို့ကိုလည်းနော်ဟိုနဲ့ panel မှန်ပြအလုပ်လုပ်ဖို့အတွက်နော်ဘိုးရိတ်ကိုလည်းသူကထုတ်ပေးတာ main board အတွက်အလုပ်လုပ်ဖို့အတွက်ကိုလည်းသူကဒီရပဲ power supply ကကနေပဲထုတ်ပေးတာနော်ကျွန်တော် China MB တွေမှာကြတော့ကျွန်တော်တို့ MB ကနေပြီးတော့ panel တီကွန်းကိုပြန်ထုတ်ပေးတာနော်အဓိကဘိုးရိတ်ဟိုဘိုးရိတ်လမ်းကြောင်းပြောမယ်ဆို black အတွက်ရယ်ကျွန်တော်တို့နှင်းအတွက်ရယ်နှစ်ခုပဲခွဲထုတ်ပဲဟိုနဲ့ MB ကိုပို့လိုက်တယ် China MB တော်များများမှာကြတော့နော်ကျွန်တော်အဲ့နေရာလေးမှာကွာသွားတာဒီကောင်ကြတော့မဟုတ်ဘူးနော်ဒီ Sony circuit တွေမှာကြတော့ကျွန်တော်တို့ Sony ဒီလို circuit enclosure တွေမှာကြတော့ကျွန်တော်တို့ဒီ power supply ကနေပဲမှန်ပြင်အတွက်ဘိုးရိတ်ကိုလှမ်းပို့တယ်မှန်ပြင်အတွက်ဘိုးရိတ်ကိုသူကနော် main board ကနေပြီးတော့အချက်ပြ signal ပေါ့နော်ဒီ
ဒီမှန်မြင်အတွက်ဘိုးရိတ်ပေးဖို့ပါတော့ဆိုတဲ့အချက်ပြ signal ပေါ့နော်နားလည်လွယ်အောင်ပြောရမယ်ဆိုအဲ့လိုအချက်ပြ signal ပြန်ရောက်မှာပဲ power supply ကထုတ်ပေးတာ main board ကပြန်မလာလို့ရှိရင်ကျွန်တော်ထုတ်မပေးပါဘူးနော်အဲ့တော့ main board ပိုင်းပြတ်တယ်ဆိုလို့ရှိရင်သူက power on အမိန်ဘိုးပေးတဲ့ဘိုးကဒီ power PSU ကိုပြန်မရောက်လာတဲ့အတွက် PSU ကထုတ်မပေးနိုင်ပါဘူးเนาะ audio ဘိုးလည်းထုတ်မပေးနိုင်ဘူးเนาะ audio ဘိုးလည်းထုတ်မပေးနိုင်ဘူး power on အမိန်ပေးPS MB ကနေ PSU ကိုရောက်လာတာ ਨੇ မရောက်ဘူးဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြီးတော့ထုတ်မပေးနိုင်ဘူးပေါ့เนาะအဲ့လိုဖြစ်ပါတယ်အဲ့တော့เนาะကျွန်တော်တို့ဒီလို circuit တွေမှာသူ့ရဲ့เนาะကျွန်တော်တို့ဒီ marking เนาะအမီလေးတွေရှိပါတယ်เนาะဘယ် circuit ပြင်ကဘယ်လိုလုပ်တယ်ဘယ် circuit ပြင်ဘယ်လိုလုပ်တယ်ဆိုတော့เนาะဒါဆိုလို့ရှိရင် black inverter မှာဆိုလို့ရှိရင်လည်းဒီလို circuit 14ခုရှိပါတယ်เนาะကျိုးပင်14ခုရှိပါတယ်14ခုမှာသူကနံပါတ်2က NC ဆိုတော့ဒါအလွတ်ပေါ့เนาะကျိုးမတက်ထားဘူးเนาะဒါနံပါတ်1ကနေဆို dim မှာနံပါတ်3က black on နံပါတ်4က black error เนาะပြီးရင်969895ပင်က ground เนาะ10 17 12 13 14က24volt เนาะ LCD ဆိုတော့เนาะသူက24 volt နဲ့လှမ်းပြီးတော့သူကဒီ black inverter ကို24 volt လှမ်းပေးတယ်ပြီးတော့မှ inverter circuit ကနေပြီးတော့ကျွန်တော်တို့เนาะ black IC control ပိုင်းကနေပြီးတော့ control လုပ်ပြီးတော့ကျွန်တော်တို့ဒီမှာမောင်းထုတ်တယ်ပေါ့เนาะဟို black LCD မီချောင်းတွေလင်းဖို့အတွက်ပေါ့เนาะအဲ့တော့ကျွန်တော် PSU မှာကျွန်တော်တို့ဒီ PSU ကကျွန်တော် power เนาะ AC မီးပလက်ထိုးလိုက်တာ ਨੇ ကျွန်တော်တို့เนาะ AC ဘို့ရောက်ပြီဆိုတာ ਨੇ သူကပုံမှန်တိုင်းဆိုလို့ရှိရင်သူက standby ဘိုးတွေတစ်ခုတည်းเนาะဒီပင်1မှာ standby ဘိုးတွေ3 watt 3 volt เนาะဒီကျိုး circuit ရဲ့ပင်1မှာเนาะ standby ဘိုး3 watt 3 volt တစ်မျိုးပဲထွက်နေပါမယ်เนาะကျန်တဲ့ငုတ်တွေမှာဘို့မရှိပါဘူးเนาะတွဲဘို့ငုတ်တွေမှာဘိုးမရောက်ပါဘူးเนาะ on signal လည်းမရောက်ပါဘူးเนาะ on signal လည်းမရောက်သေးပါဘူးအဲ့တော့ကျွန်တော်တို့ဒီမှာသူကဒီ circuit မှာကသူက PSU ကထွက်တဲ့เนาะ standby ဘို့တစ်မျိုးတည်းပဲသူကအရင်ဆုံးထွက်နေမှာเนาะဒီတစ်မျိုးတည်းပဲအရင်ဆုံးထွက်နေမှာ3.3 volt ကျွန်တော်တို့ power supply ကနေစစစ်မယ်ဆိုတော့เนาะ power supply မှာကျွန်တော်တို့ AC မီးပလက် power ထိုးလိုက်တာ ਨੇ เนาะ TV power on သည်ဖြစ်စေမ on သည်ဖြစ်စေကျွန်တော်တို့3.3 volt အရင်စစ်ကြမယ်เนาะ standby ငုတ်ကိုရှာပြီးတော့ standby ဘို့စစ်ကြအဲ့တော့အဲ့ဘို့ရှိပြီဆိုတော့မှကျွန်တော်တို့ TV power ခလုတ်ကတော့လည်းကောင်း remove နဲ့တော့လည်းကောင်း TV power on ကြည့်ပါเนาะ TV power on ကြည့်လို့ရှိရင်သူကဒီ3.3 volt ကเนาะဒီပလက်ထိုးတာ ਨੇ ရောက်နေပြီဆိုတော့ဘယ်ကိုရောက်နေတာလဲဆိုတော့เนาะဒီ power supply ကနေထုတ်ပေးပြီးတော့เนาะကျွန်တော်တို့ဒီ MB ကိုရောက်မယ်เนาะ main board ကိုရောက်မယ် main board ကနေပြီးတော့သူက3.3 volt ရောက်လာ PSU ကရောက်လာတဲ့ MB ကိုရောက်လာတဲ့3.3 volt ကိုသူကလက်ခံပြီးတော့သူက power on အမိတ်ပေးကိုသူက MCU ကနေစောင့်နေရမှာเนาะ MCU ဆိုတာကျွန်တော်တို့ဟို main CPU ပေါ့เนาะ main CPU IC ပေါ့เนาะဒီ MB တစ်ခုလုံး power supply တစ်ခုလုံးကိုလှမ်းပြီးတော့ command ပေးမဲ့ခိုင်းစေမဲ့ကျွန်တော်တို့ IC ပေါ့เนาะ main CPU ကြီးကကျွန်တော်တို့စောင့်နေတာပေါ့เนาะစောင့်နေတော့သူက3.3 volt ရောက်လို့ main CPU ကောင်းတယ်ဆိုရင်သူက power on အမိန်ပေး signal ဟိုလူကပြောမယ်ဆိုလို့ရှိရင်လူကပေါ့เนาะသုံးစွဲတဲ့လူကကျွန်တော်တို့ TV power ခလုတ် on ပေးမလား remove နဲ့ power on ခိုင်းမလားသူကအဲ့ဒါကိုစောင့်နေတာပေါ့เนาะအဓိကတော့အဲ့လိုကျွန်တော်တို့ power on အမိန်ပေးလိုက်ပြီဆိုတာ ਨੇ เนาะခလုတ်တော်လည်းကောင်း remove နဲ့တော်လည်းကောင်း power on လိုက်ပြီဆိုတာ ਨੇ သူက MCU ကနေပြီးတော့ငါ့ကိုတော့เนาะငါစီကိုတော့ power on အမိန်အချက်ပြရောက်လာပြီ power on ပေးဖို့ power supply ကိုနှိုးပေးဖို့အချက်ပြရောက်လာပြီအဲ့တော့เนาะ power supply ကိုသူကလှမ်းပြီးတော့သူကပေးဖို့တယ် signal ပြန်ပေးဖို့တယ်เนาะ power supply ကရောက်လာတဲ့3.3 volt ကိုသူကလက်ခံတယ်ပထမဦးဆုံးလက်ခံတယ်เนาะလက်ခံပြီးတော့သူက power on အမိန်ပေးအချက်ပြရောက်လာတဲ့သူက MB ကနေပြီးတော့ဒီ PSC ကိုလှမ်းပြီးတော့ power on တော့ဆိုပြီးတော့เนาะသူကအချက်ပြန်လှမ်းပြတယ်เนาะဘလို့အချက်ပြန်လှမ်းပြတယ်ဆိုတော့ဒီ number 3 power on ငုတ်ကိုเนาะ number 3 power on ငုတ်ကိုဒါကဒီ model မှာเนาะတခြားဟို model တွေမှာဆိုလို့ရှိရင်ပင်ငုတ်အရေးအတွက်နေရာပြောင်းရင်ပြောင်းမယ်เนาะကျွန်တော်တို့ကအဲ့လိုရှာရမယ်เนาะဟိုနဲ့ကျွန်တော်တို့ data လေးတွေ live ရှောက်ဖတ်ကြည့်ရမယ်เนาะစာလေးတွေเนาะဒါကဒီ circuit အနေထားနဲ့ကိုကျွန်တော်ပြောပြတာเนาะဒီ circuit အဲ့မှာ main board ကနေပြီးတော့သူက PSC ကို power on signal 3 volt ဝန်းကျင်တစ်ခါပြန်ပို့လိုက်တယ်เนาะပြန်ပို့လိုက်တယ်ဒီကလာတဲ့ Starman 3.3 volt လက်ခံတယ်အချက်ပြရောက်ပြီဆိုတာ ਨੇ power on အချက်ပြရောက်ပြီဆိုတာ ne သူက MB ကနေပြီးတော့ဒီကို PSC ကိုတစ်ခါပြန်ထုတ်ပေးတယ်အားကြောင့်ဒီမြားလေးတွေကဒီလိုအသွားပြန်ကျွန်တော်ဆွဲပြတာเนาะဒီကိုသွားတယ်เนาะ MB ကနေပြန်လာတယ်အချက်ပြပြန်လာပြီဆိုတာ ਨੇ အဲ့တော့ power supply မှာရှိတဲ့ကျွန်တော်တို့ IC တွေပိုင်းကလည်းကျွန်တော်တို့
main ဘုတ်ကတော့ငါ့ကို power online နေပြီเนาะငါဒီတွဲဖို့တွေ audio အလုပ်လုပ်ဖို့အတွက်တွဲဖို့တွေเนาะ MB အလုပ်လုပ်ဖို့အတွက်ကျွန်တော်တို့တွဲဖို့တွေเนาะနောက်တီကွန်းအလုပ်လုပ်ဖို့အတွက်တွဲဖို့တွေငါထုတ်ပေးရတော့မယ်เนาะအဲ့မှာလည်း तू က power supply ကို तू ပုံမှန်တိုင်းကောင်းနေတဲ့ power supply ဆိုလို့ချင်းဒါဆိုလို့ချင်းကျွန်တော်တို့က power supply ထပြီးတော့ဆို तू ကအလုပ်လုပ်မယ်เนาะPSC ဘိုင်းပါတယ်ဆိုလို့ချင်းလည်း PSC ဘိုင်းကောင်းတယ်လည်း PSC ဘိုင်းမှာထပြီးနိုးမယ်เนาะအဲ့လိုမဖြစ်မချင်းမှာ तू ကဒီ PSU မှာကျွန်တော်တို့ PSU ကဒီ main filter capacity တိုင်းမှာဘယ်လောက်ဖို့ရှိနေဆိုတော့200ကျော်เนาะဒီမှာပဲရေးလိုက်မယ်ဗျာเนาะ200ကျော်ပေါ့ဗျာ200ကျော်ကနေပြီးတော့300ဖို့ဝန်းကျင်ပေါ့เนาะအဲ့တော့300ဖို့ဝန်းကျင်လို့ပဲရေးလိုက်မယ်เนาะ300ဖို့ဝန်းကျင်ရှိနေမှာเนาะ main filter capacity မှာ300ဖို့ဝန်းကျင်ရှိနေတကယ်လို့နော် PSC ဘိုင်းပါလို့ PSC ဘိုင်းနိုးပြီဆိုတော့မှ तू ကဘာဖြစ်လဲဆိုတော့ PSC ဘိုင်းနိုးပြီဆိုတော့မှ तू ကကျွန်တော်တို့ဒီ main filter capacity ကြီးမှာ390ဖို့ဝင်ချင်းဖြစ်သွားမှာဘိုးမြင့်သွားမှာပေါ့ဗျာ PSC ဘိုင်းနိုးပြီဆိုမှမနိုးဘူးဆိုလို့ရှိရင် PSC ဘိုင်းဒီ power supply ကကျန်တဲ့အပိုင်းတွေကောင်းတယ် PFC ဘိုင်းမနိုးဘူးဆိုလို့ရှိရင်လည်း PFC ပါတဲ့ circuit ဆိုရင် power supply ဆိုရင် PFC ဘိုင်းမနိုးဘူးဆိုရင်လည်း तू ကဒီ300ဖို့ဝင်ချင်း200ကျော်300ဖို့ဝင်ချင်းမှာပဲရှိနေမှာเนาะTV power on လည်းမနိုးဘူးအဲ့ဒါဆိုရင်တော့ဒီ model တွေမှာကကျွန်တော်တို့စင်ဆာပိုင်းတွေပါတယ်လေစင်ဆာပိုင်းမှာကျွန်တော်တို့ဒီเนาะဒီမှာ PC 1 2 3 4လုံးပါတယ်เนาะ PC 4လုံးပါတယ်အဲ့ PC 4လုံးကလည်းအာရုံခံပြီးလုပ်တယ်